ကဲမွေးချင်းလုပ်ဖို့မွေးချန်ရောက်နေတယ်ကျွန်တော်မွေးချန်ရောက်နေတယ်အခုဒီလေးမှာကိုထုခုထားနဲ့စိုင်းနေတော့ပူပွဲလန်ချော်နဲ့မွေးချန်ကျော်ရောက်နေတယ်ဒီဟာကိုအချင်းလုပ်ပြမယ်ချင်းလုပ်ပြမယ်စားပြမယ်ဟလားမွေးချင်းမွေးချန်မွေးခင်းရောက်နေတယ်ဒီမှာကျွန်တော်လှုပ်ရှားမယ်အမေယူနဲ့ပြုတ်မလားဝတ်တာတုံးထားနဲ့ပြုတ်မလားပြုတ်လို့ရတယ်ဒီမှာမွေးချင်းမွေးတော့ရောက်နေဒီမှာပေါက်စားလေးတွေမွေးခင်းညို့လေးမွေးခင်းလေးမိုက်တယ်မွေးချင်လုပ်ပြမနော်တရား